ကြည့်ရစုံကုန်ပြန်လိုက်တာတကယ်ပဲရှင်နေခုံအောင်လို့လောက်တာကတော်တော်ကဲဒီလိုချိန်မှာတော့ရှင်နေလည်းမဖြစ်ချင်ဘူးအချမ်းကြီးတွေကအေးတော့အောင်လုပ်တဲ့ခုစိတ်ပုံနေချင်းကလည်းနေနဲ့လျှောက်သွားဘယ်လိုရပြောတာကတိကြတော့ဟုတ်ရလားအစ်စိပဲနေပါကွာဒီလိုချိန်မျိုးမှာပြောချင်တာတစ်ခုနဲ့တော့ပတ်ခဲ့ရတယ်မလုပ်နဲ့ကွာ